ချင်းပြည်နယ်ပလောဝမြို့နယ်စမီးမြို့ကနေပလောဝမြို့ပေါ်ကိုကုန်းလန်းရေလိုက်နေရတဲ့ဆင့်လေးရကြာပို့ခဲ့တဲ့ထောက်ပံ့ရေးဆိုင်တွေမနေ့ကမြို့ပေါ်ကိုရောက်အောင်ချင်းမှာဒုက္ခသည်စခန်းတွေကိုတပတ်စာဝင်ငှလိုက်တယ်လို့သိရပါတယ်။တလခွဲကျော်ကြာလောက်ဆန်ရိတ်ခါပြက်လက်နေတဲ့ပလောဝမြို့ပေါ်ကိုရောက်သွားတဲ့ဆိုင်အိတ်830ထဲမှာပြည်ထောင်စုအစိုးရကတကြံကာလအတွက်လက်လုံလက်စားတွေကိုပေးတဲ့ပလောဝမြို့တဲ့ခွဲတန်းကြဆန်တွေလည်းပါဝင်ပါတယ်။လူတဦးကိုတရက်ကိုဆန်နှဘူးနဲ့တွက်ချက်ထားတဲ့အတွက်ကြောင့်မို့စစ်ဘေးဒုက္ခသည်3,900ကိုပဲဝင်ရမယ်ဆိုရင်ဒီပမာဏဟာ3ဘတ်စာပဲရှိပြီးမြို့နယ်လူထုအလုံးကိုဝင်ရမယ်ဆိုရင်တော့တစ်ဘတ်စာပမာဏသာရှိပါတယ်စစ်ဘေးဒုက္ခသည်တွေအပြင်မြို့နယ်လူထုအလုံးကိုအခမဲ့ဝေဖို့အတွက်ကြေးနန်းတဲ့အကြောင်းကြားထားတယ်လို့ချင်းပြည်နယ်ဝန်ကြီးဦးစိုးထက်ကပြောပါတယ်လောလောဆယ်မနေ့ကတော့ကျင်းနန်းလေးနဲ့ပြောလိုက်တာတော့မြို့လူလူကိုလည်းဘေးဝန်းနှန်းတွေကိုလည်းပေးထောက်ပံ့ရမယ့်ဒီ IDP ကဲမှာရောက်နေတဲ့ဥစ္စာကိုလည်းတပတ်စာအရင်ပေးလိုက်အားလုံးရအောင်လုပ်လိုက်ပေါ့အားလုံးကအခမဲ့ဘုတ်ဝင်လိုက်အဲ့လိုကြီးပဲပြောရတယ်ဖုန်းမရတော့အသေးစိတ်ပြောလို့မရဘူးဖြစ်နေနောက်ထပ်ဆိုင်1,500လောက်ကတော့ဒီရက်ပိုင်းမှာကျွန်တော်တို့ပလောဝကိုပို့ဖို့နေနေလုံခြုံရေးအခြေအနေကောင်းတယ်လက်မဆက်သေးအနေနဲ့တွားလို့ရတယ်ဆိုတော့ကျွန်တော်ဆက်တိုက်ပို့သွားမှာခင်ဗျဆက်တရအခက်ခဲကြောင့်ဆန်တွေကိုခွဲဝေပြီးတဲ့အသေးစိတ်အခြေအနေကိုတော့မသိရသေးဘူးလို့ဝန်ကြီးကပြောပါတယ်။ပြည်ထောင်စုအစိုးရအဖွဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနကပလောဝမြို့နယ်အတွက်3လစာထောက်ပံ့ပေးထားတဲ့ဆန်အိတ် 6,000 ခန့်စစ်တွေမြို့မှာရှိနေပြီးအလူရှင်တွေလူရန်ထားတဲ့ဆန်အိတ် 3,300 လောက်စမီးမြို့မှာရှိနေပါတယ်။တိုက်ပွဲတွေနဲ့နေမြေလုံခြုံရေးအခြေအနေရပလောဝမြို့ပေါ်ကိုဆန်အိတ်တွေလွယ်လင့်တကူမပို့နိုင်ပဲဖြစ်နေတာပါ။လက်တလုံးမှာဆမီးနဲ့ပလောဝမျိုးကြားမှာတိုက်ပွဲတွေရှိနေပြီးကားလမ်းကြောင်းရှင်းမဲ့ဆိုရင်တော့ဆန်နေဆက်ပို့နိုင်မယ်လို့ဆိုပါတယ်တပ်မတော်ကလုံခြုံရေးပေးလို့ပထမဆုံးအချိန်ပို့တဲ့ဒီတစ်ခေါက်မှာကားဆက်တစ်စီးနဲ့ဆန်အိတ် 850 အထိတင်ပို့ခဲ့ပါတယ်ဒါပေမဲ့ကားတစ်စီးကလမ်းမှာပြတ်တဲ့အတွက်ဆန်အိတ် 50 ဆမီးမှာကျန်ခဲ့တယ်လို့သိရပါတယ်တပ်မတော်စစ်ကြောင်းတွေကလုံခြုံရေးရယူပြီးပို့ဆောင်တာဖြစ်တဲ့အကြောင်းဆက်လက်ပို့ဆောင်မယ့်အစီအစဉ်တွေလည်းရှိကြောင်းတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဗိုလ်မှူးစော်မင်းထွန်းက RFA ကိုပြောပါတယ်ကလဒံမြေကူတရာပြီးစီးသွားပြီဖြစ်လို့ဆမီးမျိုးကနေပလောဝမျိုးတွေကိုကုန်းလန်းနဲ့သွားလို့ရပေမဲ့ကလဒံမြေကူတရာထိတ်မှလုံခြုံရေးစိတ်မချရတဲ့အတွက်ကြောင့်ကုန်းလန်းရေလန်းနှမျိုးသုံးပြီးတော့ဆန်တွေကိုပို့ဆောင်ရတာလို့ချင်းပြည်နယ်ဝန်ကြီးဦးစိုးထက်ကပြောပါတယ်။ဆိုင်အိတ်တွေရောက်ရှိသွားတာကိုဝမ်းသာရပြီးနောက်ပိုင်းမှာလည်းအခက်အခဲမရှိဘဲပို့ဆောင်နိုင်ဖို့မျှော်လင့်တယ်လို့ပလောဝမျိုးနယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်စလိုက်မျိုးထိုက်ကပြောပါတယ်။ဝင်လာပါတယ်ကျွန်တော်လုံချင်းနဲ့ဟာတော့အားလုံးတော့မဟုတ်သေးဘူးပေါ့နော်ဆက်ပြေးလို့ရမယ့်အချိန်မှလည်းပဲခက်ခဲမရှိမနေအဲ့ဒီနေရာမှာရောက်နိုင်ဖို့အတွက်လုံချင်တာပေါ့နော်ကျွန်တော်လည်းပဲပေါင်းကနေတက်ဆုံးဆက်ရလို့ဒီလိုပုံစံဝေတယ်ပေါ့ဘယ်လိုရတယ်ပေါ့ခွေးတိုင်းကအဲ့ဒါဒုက္ခတွေတိတ်တိတ်ဝေတယ်လားမြို့ပေါ်မှာရှိတဲ့လူထုတွေတွေ့ရောများတယ်လားဆိုတော့ဟာလေးတိကျကျွန်တော်ကတော့လုံးမရသေးဘူးလွတ်တော်ကိုယ်စားလှယ်စလိုက်မျိုးထိုင်ဟာစမီးမြို့မှာနေထိုင်တာဖြစ်လို့ဖုန်းလိုင်းနဲ့အင်တာနက်လိုင်းပြတ်တောက်နေတဲ့ပလောဝမြို့ပေါ်ရဲ့အခြေအနေကိုအသေးစိတ်သိခွင့်မရဘူးလို့ RFA ကိုပြောပါတယ်ပလောဝမြို့ပေါ်စစ်ဘေးဒုက္ခသည်3,900ကျော်နဲ့မြို့ကန်လူထု9,000ကျော်ရှိပါတယ်။မနေ့ကပလောဝမြို့ပေါ်ကိုရောက်သွားတဲ့ဆန်နေတဲမှာဆန်အပြင်ကလပဲစီစာစတဲ့အခြေခံစားတောက်ကုန်တချို့လည်းပါဝင်တယ်လို့သိရပါတယ်။အခုလိုကဘာတဝါမှာကိုရိုနာဗိုင်းရောဂါပိုးကူးစက်ပြန့်ပွားနေတဲ့အချိန်ချင်းပြည်နယ်ပလောဝမြို့ဒေသမှာတိုက်ပွဲတွေရဆိုင်ထားဖို့အရက်ဖက်အဖွဲ့အစည်းတွေလွတ်တော်ကိုယ်စားလှယ်တွေကတိုက်တွန်းတောင်းဆိုမှုတွေရှိနေပါတယ်ခင်ဗျာ။